အားလုံးပဲမင်္ဂလာပါဒီနေ့လေးလပိုင်း25ရက်နေ့ဒေါ်လာလေးရန်စီဖြစ်ပါတယ်ကျွန်တော်တို့ဒီနေ့လေးလပိုင်း25ရက်နေ့ဒေါ်လာလေးမြန်မာနိုင်ငံအပြင်ပေါက်စီရတော့အများကြီးအပြောင်းလဲမရှိဘူးဒေါ်လာကို4400ဝန်းကျင်မှာပေါ့နော်4480 4480ဝန်းကျင်မှာရှိရပေါ့နော်ဒါပေမဲ့ခုရက်ပိုင်းကျွန်တော်တို့ဒီနေ့မှာပဲရန်စီတွေပြန်ကြတယ်ပေါ့နော်ဘာလို့ပြန်ကြလဲဆိုရင်ဒီနေ့ဂျပန်ဘက်ကဂျပန်ရန်တန်မိုးတွေပြန်တောက်လျှောက်ပြန်ကြတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့မြန်မာနိုင်ငံငွေလွှဲတဲ့အချိန်မှာလည်း rate တွေကျတယ်ပေါ့နော်ဒီနေ့ဂျပန်ဘက်မှာဒေါ်လာကိုမနက်ပိုင်းမှာ132ဝန်းကျင်ရှိရာအနေအခုဆိုရင်134ဝန်းကျင်ထိကိုတော့6ကိုမှတက်သွားတယ်ပေါ့နော်ရန်တန်မိုးပြန်ကျတာပေါ့အဲ့ဒါကြောင့်မလို့မနက်ဖြန်ကျွန်တော် SBI ဈေးတွေလည်းပြန်ကျနိုင်တယ်ဒီ rate တိုင်းပဲတောက်လျှောက်ထပ်တက်နေမယ်ဆိုရင်တော့ပြန်ကျနိုင်တယ်ပေါ့နော်နောက်ပြီးတော့သတင်းတွေအရာလဲဒီရန်တန်မိုးကအခုရက်ပိုင်းနေမှာတောက်လျှောက်ပြန်ကျမယ်လို့တွေ့ရတယ်ပေါ့အားကြောင့်မလို့တကယ်လုံးမငွေလွှဲရင်လည်းဆိုရင်တောင်မှပဲ SBI နဲ့လွှဲရင်လည်းဆိုရင်လည်းဒီနေ့30.8ဝန်းကျင်အားလွှဲတဲ့ဈေးပေါ့နော်မနက်ဖြန်ဆိုရင်30.5လောက်ထိလည်းပြန်ကျသွားနိုင်ပါတယ်ကျွန်တော်တို့အပြင်ပေါက်ဈေးကတော့ဒီနေ့ဘယ်လောက်ထိရှိမလဲဆိုရင်ကျွန်တော်29.8ဝန်းကျင်လောက်ထိရှိရပါတော့အဲ့ဝန်းကျင်ထိရအောင်မယ်ပေါ့ဒါပေမဲ့မနက်ဖြန်ဆိုရင်တော့ဒီဈေးနဲ့ရချင်မှရမယ်ဈေးကတော့ပြန်ကျနေတာဖြစ်တဲ့အတွက်မနက်ဖြန်နေစပြီးဈေးတွေပြန်ကျမယ်ထင်တယ်ပေါ့နော်အားကြောင့်မလို့ကိုအရေးကြီးလို့တဲ့လူကလည်းဒီနေ့လဲထားတင်တယ်ပေါ့နော်ဒါပေမဲ့ဒီကျွန်တော်လဲပါဆိုပြီးတော့လည်းကျွန်တော်တိုက်တွန်းတာမဟုတ်ပါဘူးအားလုံးပဲစပြေးကြပါစေ